โจมดีลูกคนที่โจมดีอะก็อยากติดที่อยากพี่เมียเด็ดตาอาจารย์ตีละเปี่ยงส่งเนี่ยตัวมาตาลินไทยแดนน่ะพอตายอะไรจ๊ะอเมียจูส่งเงี้ยผู้ด้วยงาตาลีกูที่โจมดีลีไปไล่บีไอ้รถตาบาลูอะที่เนี่ยสาบีรอเยรนาตงบ้ากูอุทิมาท้าบีงาบาตีละเมียเม มาคำว่าอากูตัวเล็กเนี่ยตัวมีมาจับบาบูลูกที่สาสูบีเนี่ยเป็นเรื่องมั่งมาอันนี้ช่างท้าบีรอดตาบาบูเดี๋ยวเราก่อนจ้ะเต็งเอาบีมีห้องจ้าเนี่ยบีกว่าบาบีรู้เรื่องเสียบาบีอะไรจ้าเนี่ยเช่นสุรากองจ้าบ่อากูที่กองตัวนี้ที่กองจ้าเนี่ยโอ้โหจ้าเนี่ยบีห้องเดี๋ยวเสียปูเนี่ยมาเลยจ้าเนี่ยเช่นที่เนี่ยมาเลยจ้าเนี่ยเช่นพี่กงจ้าบีเสียเอ้ ไม่เอาอยู่รูปเพื่อนเนี่ยชิดดีอามันเอาในก็ไล่ดามยันเสียเอ้อายาเสียเอ้ยเฮ้ยไม่เป็นไรกูไปทานนะที่มาเหรอที่เนี่ยจะมาทูอาณาญาแต่จีอุปโภคเสียตาพอเทนสุดเลยงาเลยที่เนี่ยจะมางาเพลูเวกว่าไปสุดเลยไม่ตีเลยโอ้โหโอ้โหเกิดตีมาอากูอะไรจอมเรียนเสียสุดเลยกูแต่เขียนยี่เดียวโลชินเลยดีกว่าอะไรอ๋อแต่เช้าเขาเนี่ยเช้าพี่สุดเลย ที่บอกว่ากองจ่าที่ละกว่าเย็นลิ้มน้ำจ้าลุ่มก็งาลุ่มเสวยว่าโอ้โชคดีทูอันนายาตจีเย่ยว่าท่านเนี่ยกูมาท่านเนี่ยตายเลยสุดที่กองนี้เอาสิงห์ราเวกว่ามาเนี่ยที่จะนั่งรอว่ามาจีนับบุรอว่ามาจีนับบุจีจูกันรอที่กองนี้มีน้ำชาบีรอมองจีบีเชนตจีอ๋อบ้าเลยจีจะนั่งว่ากูว่าจีนับบุตัวจ้าจ้าไม่รู้เปล่าไม่รู้เนี่ยที่กองนี้สวยอะไรบ้างบุไม่รู้ไม่มาดิมองสวยมากที่ตัวมึงก็จ้าละ ท่านเรื่องที่ฉันเอาภาษาลงกองเลยครับที่กองนี้เอาสิ่งข้อตัววิสุรอารู้อยู่อะไรลงอยู่สิ่งไม่ชาร์ลอะทุกที่เพียงเอาโอชงนี่เลยเสวากูที่กองนี้ทำสิทำสิเว้นอะไรเนี่ยไอ้รอกูอยู่ว่าลงอยู่อารมณ์เจ๊จ๊ะมันมาคิวใส่จ้าจ้าละเฮ้ยเอ้ยน่าจะคุ้มสิเดี๋ยวทุกชาร์ลเดือนเนี่ยลูกเจ้าเนี่ยมีเอาเช็คเช็คเดือนนี้บ่จ้าจ้าละเฮ้ย牛鸡牛鸡
မင်းလိုမလောက်လေးမလောက်သားတမ냐တုတ်ကညာငါလိုအာနာရဆယ်ရွာအုပ်ချုပ်တဲ့တတိကိုလာပြီးစိန်ခေါ်ရဲတယ်ဆိုတော့တွေ့ကြသေးတာပေါ့ကွာတွေ့ကြသေးတာပေါ့ဖေးရဲ့အရှက်နဲ့တိတ်ခါတွေ့ကျွန်တော်တာဝန်ယူပြရစီသားဟာဘလို့ဆောင်ရွက်ပေးမှလေကွာအဲ့တမ냐အစုတ်ညိုကြီးဆိုတဲ့ဟိုကျွန်တော်နဲ့ကျွန်တော်စပယ်တွေဝိုင်းဝန်းပြီးတော့နှိမ်နေနေတယ်အဖေကျွန်တော်ကိုခွင့်ပြုပြီပါတမင်ဆယ်လန်းကြားတလန်းလန်းဖြစ်နေပါဦးမယ်သားရဲ့ဖေးရလဲဗျာအဖေလို့ဆယ်ရွာပိုင်းတကြီးအထူးအာဏာရတဲ့ဦးဖိုးစိန်ရဲ့တာဖိုးထိန်မှာဒီကောင်နေလောက်ကတော့ဗျာကြွက်တခုံကြောင်တလဲတာပဲရှိပါတယ်အေးဒါဆိုရင်မင်းကိုအဖေအာဏာကုံလွှဲအပ်လိုက်မယ်ဒီကောင်တွေကိုအသေးရရအရှင်ရရဖမ်းဆီးလိုက်ပြီတော့သားကြီးဖမ်းဆီးလိုက်ပြီတော့စိတ်ချစမ်းပါဖေဟာတောမီလောင်တောကြောင်တကမောက်ခတ်တယ်တဲ့ကြောင်ကြကြရင်မငုံနိုင်ပါဘူးဒီကောင်တွေကိုကျွန်တော်မိအောင်ဖမ်းပြကျွန်တော်ပါခိုင်းရရှိတယ်။ခိုင်းစရာရှိလို့မဟုတ်ပါဘူး။မင်းကိုပြောစရာရှိ။ကျွန်တော်ပြောစရာရှိဆိုပြောလိမ့်မယ်။ငါသားလေးဟာအဖရဲ့မွေးစားသားအဖြစ်ဖုန်ကြီးចောင်းသားအဖြစ်နဲ့နေထိုင်လာခဲ့တာအနည်း20ကျော်ပြီနော်မာဟုတ်ပါတယ်ပါဘာရဲ့ကျေးဇူးတွေရောကျွန်တော်ဒီသက်သက်ဆက်လုပ်ကုန်မှာမဟုတ်တော့ပါဘူးပါရဲ့ကျေးဇူးတရားဆိုတာတို့မြန်မာလူမျိုးတွေရဲ့အထွတ်အထိပ်သားရဲ့ဟုတ်တယ်ပါကျေးဇူးရှိတဲ့အထက်မှာဟိုတောင်သူလယ်သမားတွေလည်းပါတယ်ပါရဲ့အခုဆိုရင်တောင်သူလည်းသမားအရေးတော်ဘုံစတဲ့တော့မှာပါရင်အေးအဖလူချင်းတာအဲ့ဒါပဲသားရဲ့တို့မြန်မာလူမျိုးတွေဟာအမေကျော်တွေးတော်လွန်ပထွေးကိုအဖေခေါ်နေတဲ့လူတွေကြောက်နေရတာကတမျိုးနေကျဲအလိုတော်ရှိခွေးတွေကိုကြောက်နေရတာကတမျိုးတောပြီးလောင်တောကြောင်လက်ခမောက်ခတ်တခိုးတပြတ်ရန်နေကြောက်နေရတာတမျိုးနဲ့တို့မြန်မာလူမျိုးတွေနင်းပြဘဝကဘယ်လွတ်တော်မှာလဲသားရေဟုတ်တယ်ပါဒီနယ်ချက်နောက်လိုက်ခွေးတွေကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေဟာကျုံဖြစ်နေကြတာ
ไอ้เจ้านี่ตุ้ยไปเนี่ยฉันก็ยินหาได้ป่ะอ่ะเอ้อกูเลยยินหาเสียตะเถิงตะคู่ถ้าป้อล่ะเปียมีตาเยมะเนี่ยเสยยัวอุ๊ชุบเตะตะจีอู้โพสิงเยยัวตาเนี่ยหยกกูย้ายแน่ปีตะเหมตักตั้วเด้ลูกตะเถิงจ้าเด้ตาเย ဒီနေမှာဓမြတိုက်လူတွေကိုနှိပ်စက်ရဲတာဆိုတာညို့ကြီးတို့အဖွဲ့ပဲဖြစ်မှာပါဟုတ်တာပေါ့သားရေဒီကောင်းလေးကြောင့်တို့ရွာသူရွာသားတွေအလုလုတက်နေရမှာကြီးလန့်စားစားဖြစ်နေရတာပေါ့ဒီကြားတယ်မတရားကုတ်ကွေးဆုပ်အမြကြီးစားတဲ့ချစ်တီကလာရံကကြောက်ဝသေးတယ်မတရားလေသိန်းနွားတွေသိန်းတို့ဆင်းရဲသားတွေဆင်းရဲတွင်ကနေပြီးတော့ဘယ်လွတ်တော်မှလည်းသားရေ ဒီကောင်းလေးအားလုံးကိုကျွန်တော်တို့မြေပေါ်ကနေမောင်းထုတ်ဖို့အချိန်တန်ပြီပါဒါပေါ်သားရဲ့အခုဆိုရင်ဆရာဆန်ဦးဆောင်နဲ့တောင်သူလေသမားအရေးတော်ပုံကြီးဟာတို့မြန်မာလူမျိုးတစ်မျိုးသားလုံးအတွက်အာယုံဥယောင်ကြီးပေါ်သားရဲ့အေးဆရာဆန်တို့လို့ခေါင်းဆောင်တွေအများကြီးလိုအပ်တယ်အေးလူလေးကိုတခုပြောမယ်ကွာပြောပါလူလေးရဲ့အသိ လူလေးကိုအလုတ်ကြီးတစ်ခုအဖခိုင်းရပြောပါပါကျွန်တော်ကြိုက်တာခိုင်းပါပါဒီကောင်းလေးကိုလျှို့ဝှက်တဲ့နင်းနဲ့တိုက်ထုတ်ရအဲ့ဒီလိုတိုက်ထုတ်ဖို့အတွက်ငါသားကိုအဖကတသက်လုံးဘာမှမပေးပါဘူးမပြပါဘူးလို့သိမ်းစီးထားတဲ့ဟာရီမတီလေးကိုပေးမယ်ပါ ဟုတ်လားမဟုတ်တယ်ဂျိုးမတီလို့ခေါ်တယ်ဒီဂျိုးမတီဟာကာယတိတ်အရာရာပြည့်မြောက်တဲ့သားအကျင့်သီလပြည့်စုံတဲ့သူမသားလင်ထိုက်တန်တာပေါ့သားရဲ့အဲ့ဒါကြောင့်အများအကျိုးဆောင်ရွက်ဖို့အတွက်ငါသားလေးကိုဒီဂျိုးမတီလေးပေးလိုက်ပြီ အဲ့တော့သားပါလို့ရမယ်ဒီနေ့ကစပြီးတော့ရတနာသုံးပါးကိုထိတ်မှထားတယ်ငါးပါးတိလမြဲရမယ်မကောင်းမှုအကုသို့အလုပ်တွေနဲ့ပွေးမြေမကြပါဘူးလို့တစ္ဆာဆိုပြီးညာဘက်လက်မောင်းမှာအမြဲဆောင်ထားပြီးတော့သားစကြပါဘာပြောတဲ့အတိုင်း Yeah.
ไม่สวยเลยไม่สวยแต่ไม่เกลือเลยใช่ไหมฉันเอาตาลีชิมบิบัวเราเวียบ่ายพี่จ้าฉันเอาอะไรไอ้เหล่าตะโคเรียมาเราไล่ฟันเนี่ยตุ๊ดยาบ้าเข้าไปไม่สวยเลยไม่สวยยังนั่นแหละแต่เสียแล้วตีลูกยังไงพี่เจ้าหน้าเมียโจมเรศิฮึโจมเรศิมองมันยิ่งตาโจมเรศิจ้ามาเสียงตาบาดีพี่ เดี๋ยวดูสมุนเขมรูจูดินีดูพี่ว่าเขมรูนี่ใช่ไหมฮะแต่ที่นี่เราพาจูดินีมาไม่ได้จูดูประมาณดูมิวดีด้วยดูสร้างเอาบ่อนี่เองนะตู้นายเมก้าจูมันดีสินเนี่ยเขาเด็กคุณตลอดจูมันดีสินสร้างเอาตัวเนี่ยทีนี้จะไหวมาจูจ้าหนีเลยดอกเขาเด็กพี่เขาจะไปไหนตอนนี้แต่ตาดีเนี่ยเนี่ยจะสเปรย์ดีแต่เว็บที่ว่าเด็กพี่ไอ้แต่เว็บจ้าเนี่ยมาจูอ่ะมันดีสินเว็บดีด้วย สเปรย์ดูอ่ะเปียเชื่อไม่ได้เปียตัวอ้าเสียไปท่านเองก็อาเสียอยู่เปียชิดดีก็ล้านเนี่ยดีเนี่ยมาต้องจ้างนี่เลยแต่เนี่ยหนูยิ่งเผื่อเลยเปียหนาไปส่งมาเลยจ้ะที่กองนี้เปียเปียกูบีโร่คุยบีกูบีบีตัวจ้าเลยเปียกองเลยจ้าเปียกองเลยจ้ากูลองสู้ดูสิแต่ยี่ตาพะมีด้วยกันพี่ทองเราบีเปียมีเงี้ยผมเป็นใจมีอยู่ด้วยซ้ำเปียเออดีกว่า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 
哎，有没得信用？有啊，他妈，都是露馅的皮呀！哼，多多表，这几个破的家伙都是，都是他亲友三年来说不着，就都看不好没？这，他出去快点，出去快点，我。 啊，好的，聊得够用，等我比米好到那边去。马屁路的事啊，马屁啊嘛嘞，叫我们那些说来讲讲不？我这刚子呢，你刚讲的呀，好好叫我那边。好的事啊，我那嘛嘞叫我们那些，你那嘛嘞叫我们那些，别跟我家比事啊！我这看我嘞，对面牛肉铺呢，吃的阿么孬，你过来咱们吃哎，哎呀的呀，哎呀，没不咋个背他呢，你妈黑吧？ 今年的椒麻，土阿那呀，这几五坡生的大，坡田收的阿来，今年的椒麻阿配六百个，阿半收的没得了。好，给对嘛。阿哥，阿哩椒麻的先收的高，他看你的阿老些的比个，阿哩哟，他吃口，他吃别说的喽。哎，椒麻的先收的高，胖，你讲是阿椒麻的有，你讲我他看你的那台阿来，不比比包个，没有了。好，这半来就是阿爷，是阿坡田呀。 九门的先破腿，皮皮薄些呀！哈哈哈哈哈！明天啊，俺们九门的先等你们搬家嘞，家里的用好表呀。今天这外嘛，九门的也等你啊，叫些高的皮鞋。好的鞋，今天路路到处的庙宇多，鞋子也没洗了，你讲也算啥？几码了？啊？你讲也算啥？几码了？好了。好玩的鞋，你讲也带一看一下，他们的。 里面，我表等那边的是，好的是啊，我的老啊，九百里啊，十百里，奶奶来着，俺们看是啊，不要，就那让亏别会被骗了哈。没那回事啊，俺听明白了，他比这边容易着，俺别管，那包的水家伙没那不退还进来了呀。没包是啊，九百里是不老算的数了，是要表表的吧？你讲不老算算，他比这边容易着对吧？九百里是啊，就得讲骗他们吧。 好个嘛是啊，是啊，九门的信老多么上来玩的是啊，九门的信也是，这老过来，呀，没得啥白看，没不退又加，有意思外面弄的嘛，今年的外面有意思，阿看来了，他刚好不行，好玩的是啊，就九门的信先判九门的，下午去啊，九门的来太小不算，是啊，你那的外面，那老高了嘛，不错了呀，好的是啊，哎，刚嘞，明天阿老。 那是有困难，有错，这两天有送人，加了呀。好的，好的，加了。刘磊，刘磊，工资领了瓜，今年这外面的，这个哎呀，是也没瓜，嗯。 爸爸不，爸批了嘞。爸批也没来大爷，阿哥说人家大个，南街路上有的，他靠对面雪地旮旯的平平中昂叫你丫的，这过着路上讲，叫我们的兄弟骗你路包大爷。他嘞，爸批谁去那么好了？好的，阿爸批谁去那个？阿娘阿舅上月比。 没啥工的，叫丢东样的，脚没的破碎皮破皮挂，他阿爸也急忙从车上来。谁家吧？今朝把我给你比完了，今朝一袋袋的吃，明天就得带百万大把买了，把我给你比完了。王大来他努力呀，今年了王大是也拼命没学到吧？哎，大伯妹努力得力了，都苦他还没呢。 我说家吧，碰你江南的破碎呢，江门的破碎哈，这要天撇点说啦，都我们弟子也玩吧。哎，这里说了，不然我们学不到大爷。哎，老李，老爷讲，那些也是的，可有谁看？家所谓也巧的路撇皮，都是从厂里买着，再家的吧。哎，阿来讲，我把多拉楼下的那样嘛。 这里屋里也着，现在进来了，把马家进来打耶。今朝这生意不赖吧？把皮鞋进来，咱皮鞋也买。也贵。
ताडू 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 आलूले ยาเฮ้ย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 ยาเฮ้
你别要了，兄弟，别！我哭了，你没见你的脚没得线索啊？都白了。哦，爹，我今天还得买一双。老王没来。 ကိုလိုမျိုးချင်းတော့ခရောက်နေတဲ့ချိန်မှာကဲတရားမှာကိုရတောင်းမှာပါပဲပဲဖြစ်လေကျမတို့ခရောက်တဲ့ချိန်မှာကိုညီပြတာကျမရဲ့ကျေးဇူးရှင်ပါပဲအခုလိုမျိုးခက်ဆိုးစနစ်ဆိုးကြီးတဲ့မှာကျမတို့လိုမင်းကလေးဘယ်လိုဒုက္ခမျိုးနဲ့ကြုံတွေ့ရအောင်လဲဆိုတာမသိတော့ပါဘူးရှင်ဒီနယ်ချက်စနစ်ဆိုးကြီးအောက်မှာဒူးနဲ့မျက်ရည်တုံနေရတယ်ကျုပ်တို့ညီမမင်းကလေးတွေပြီးတော့ ဖိနေချုပ်ချက်ခံနေရတဲ့ကျုပ်တို့ညီမတမျိုးသားလို့မွဲတီပြာကျနေတယ်ကျုပ်တို့တောင်းတတမှာတွေဒါတွေကိုပြန်တွေးပြီတယ်ချုပ်ရှင်လာတယ်ဒါပေမဲ့ကျုပ်တို့လူမျိုးတွေပိတ်ဆက်ခဲ့ရတယ်မျက်ရည်တွေတွေးတွေချွေးတွေဟာတချင်ချင်းမှာလွတ်လပ်တဲ့တမန်တစ်ခုရှိထိုးနိုင်မှာပါ ကိုယ့်ရဲ့စိတ်တည်းနဲ့ခံယူချက်ကိုတော့ကျမအယောင်ကိုလေးစားပါတယ်ကိုကုံလဲယူပါတယ်ကျမနာမည်ကိုလက်မှတ်ထားပါကျမနာမည်ရှင်ရောပါကျမမျိုးကနေပညာသင်ပြီးတော့ပြန်လာပါကျမရွာညောင်ရွာပါလမ်းကြုံရင်ကျမတို့ရွာလာလေပါနော်ဖိတ်ခေါ်ပါတယ်ကောင်းပါပြီရှင်ရောကိုနဲ့ရှင်ရောနဲ့ကံမကွင်တော့ပြန်ဆောင်ကြသေးတာပေါ့ ဝမ်းတာလိုက်တာသမီးဟာသမီးပြန်လာမယ်ဆိုလို့လေအဖေတပည့်တယောက်နဲ့လွတ်လိုက်တာသမီးနဲ့မတွေ့ခဲ့ဘူးလားဟွန်းတွေ့ပါဦးဒီကောင်တွေကခိုင်းလိုက်ရင်ဒီတိုင်းအလွယ်လွယ်ချော်ချော်ယူပဲဟုတ်တယ်ညီမလေးကညီမလေးဒီနေ့ပြန်လာမယ်ဆိုလို့အဖေနဲ့အကူကတမန်နှလုံးမျောနေတာမလီတော်ပါတော့အဖေနဲ့အကူတို့ရဲ့ဒီမှာဖြစ်ဒုက္ခရောက်တော့မလို့ဟွန်းဘာတို့ခရောက်မှာလဲသမီးညီမလေးဘာဖြစ်လာလို့
ဒီကောင်နဲ့တပြည့်ပြည့်နဲ့အတင့်တော်ရဲလာပြီနော်ဒီကောင်နဲ့အဖွဲကိုကြောက်တော့နှိမ်နှင်းနေနေပြီ။
Mereka tak nisam bau gua, ngah tapi lihat bahpi dia tu lah, ngah caca nana milih ada orang gua. Oh, tapi bahang awam pi bau, tapi oleh, cuma deh sih soal lusa kau ngan, lagu ni lo, tu tak mau guni le, tapi doa aku, tapi bahang doa ya siapa pi? Ba, tapi lo cuma deh sih ya, guni doa lekola. Hotel pi, tapi le, tu ya sedia nello ya, yang tak bawa jawab, di lo kipya kisoi ya mah, tu lo nyo sedia ni ni ada lusa kau, nyai lo ada. Mari, di sekarang di mana jalan itu? Papi lo lagu ya? Papi ama le. Ani kau, tak kini ni lo bongkar ni ya kau. Ani tak kini lo ni ni bahasa ni ama. Papi lo le. Tapi corak, papi lo ni. Papi lo le. Mak ni asal lagu macam ni ni awak. Papi tahu lo mak. Hey. Ani kau ya tadi sahau lo. Jono jauh. Di kau di ini nak doai macam jalan ni bongkar ni. Hey, dah suruh. Mak di kau ni lah siapa itu. Papi tu pan lagi, no? Saya cakap apa ya, cina apa dah apa. Cuma ni siapa terusan apa yang aku? Lima amian meli. Cuma ni siapa, tanah lebi, tanah lebi ya ku. Hoda no aku, cuma ni siapa jauh ni, tanah nyuci juga, kau kau ni nampak ya dua ni. Dah apa lima ya? Kau tu lulu dia, tanah yang ulai jauh ya. Nenek meja kau ni, pi ni mulai kan. Ciri kena ulai jauh mana, di dekat tu tak sosia mah mau bau lima ya. Aku cuma ni simpan lagi solo, cuma lu guna dah ya mabo. Dah apa main mana? Dua kali ya, dua kali temui gua. Cuma ni sih ya, orang town dulu lemari dua, jadi simpan dulu, lola itu le tak kena gua. Tak soi mami cinta cuma sih gua, jadi dia mabo no. Dah apa main mana? Lalu banyak lu sih, kalau lu kiri dua aja, kiri depan lu tai lu ya. Ya apa lagi ya? Jadi tu, kau bawa nak? Aku yang. Cina hukum. Ayat tiga, ayat cincin. Jadi ni apa dia? Siapa siapa siapa? Di kau lewat, cina aku kena yang apa? Eh, ada apa cina lah aku? Cuma ni, di kau pahal. Aku nak beli ni sih. Tiga orang esok, siapa lagi beri? Mungkin yang ini malah. Yang mana siapa yang? Aku cuma beri sih. Tiga orang semua pelak tanil. Yang ini jangan mesti dulu yang sah orang. Ya, yang sah orang. Jangan orang yang lain lagi bawa siapa yang kau ini. Aku tidak orang. Mungkin siapa yang? Mereka ni siapa yang ini? Siapa yang lain bawa? Eh, mana yang jangan ada dia mereka? Hau deh siapa? Bayar nak gaya mereka sekarang sih. Jangan jangan saya orang ni yang ugal. Tiga orang semua siapa? Jangan lupa dia. Dua ame kuat, dua ame. Di sini ada sabi minum, di kau asyik ada ya, panjang ame. Sejauh apa? Di kau jauh ni, jauh berong ke tuan. Abu itu pemaham jauh tu. Nau ame, nau ame kuat, nau ame. Jauh meri, mana le jauh meri? Mana le tabi jauh ni, jauh ini le kuat. Tui jah tiri apa kuat? Diam ni, ini aku ngah baca dah buka. Mena orang apa di nampak? Ngapai ni bawa benda ni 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 ni? Luar ni, mena tahu luar ni? Aku nak jalan lu dengan luar ni, mena tahu luar ni? Mena bukan luar apa di nampak? Luar apa di nampak? Mena kau tu itu ambil cinta ni kau ni? Mena apa apa di nampak? Mena orang apa di nampak? Apa ni? Apa ni amal yang mau ni? Ni kau ni hari, tapi udah lalu kau kau tu itu dia dia, ngaruh mera tu. Aduh tu kuat, lakukan satu orang yang nuhari balik. Tapi nuhari aku, acuhnya tapi nuhari aku. Sekolah macam mana dah cuci kelab aku? Rosu marah aku. Lu marah macam jauh ni aku. Ngaruh tanjau taro ni. Cuci kelab ni wajib ni bi, wajib ni bi. Kau uli ya, uli bawa saya ibu mana? Uli yang nuah ucapan saya yang pengen bawa mai. Kui bawa mui ya, kui bawa. Uli dua le, di nuale ni lelaki sahaja uli aku, di nuale ni mama sih lu sih le, uli dua, di lupa ni bayu gua, di lupa ni bayu. Siapa uli? Papa ni nuah, di ni jangan jangan suka mama.
tamengo phodu je. Maju ye le de kwe. Tin so ye no de. Chitti no atore myai pe de. Twa che amyai kai. Are chitti no namba be ma achai ne o me. Ngwe to de pe. Ngwe ma yai no le de no de ya de tai me. Ngwe ma yai kaung ma le de ya kaung ma le de tai me. Kaung le de no alo kaung kaung lo ja. Are chitti. Chitti ya le da mya ne ya. Chitti ma ba ma le mai ma. Are okay. A mai ma no ma pu ne. Ngwe chi mai ma shi. Chitti no yo taw mai ga mat ju a yan ta paw ja de. Tu ga ato ma pe ne. Ma pe ne mat ju ko tai lai. Kaung le de no tai mai no. Ya da jao le de ho ba la. A kaung le chitti bai sa de. Naw pe ma twa pe. Chitti ta yin twa pe da mai ta ma. Jadi kau yang kau main belut. Aku cenderung kamyah sih lah, suka. Cenderung kamyah yang tinggi teman. Belut ni, belut ni. Kamyah ada di kamala. Kamyah masih acuh sini, piang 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 mala. Belut ni. Jadi dah neno ada sih ni, jadi neno gue dulu pernah ni, turun mau pernah, jadi tay ni, tapi, oda le, jadi om mau pernah, jadi tay mele, turun gue amnya cerita le, tak sampai ngan memalai, cerita, jadi cara mana ngan cerita le, kula, asli, jadi ngan lekam ya, ego ni, dah jauh kuah, ego ni. Ah,